Yazini Diwakan Tinata Mankan Adrita Latri Chain and Lini Ereludi Ana Shingo Mikani Yantina Lina Sega Kuaမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့တွေ့တွေကဖြင်းဝေပြီးကိုယ်စိတ်နှစ်ပါးလုံးကျုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထက်ထန်ကြအောင်ပါ။ပထမဆုံးတင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရရဲ့45ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်မှာပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရရဲ့45ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်10:00 နာရီမှာပြုလုပ်ခဲ့ပါတယ်။အစည်းအဝေးကိုယာယီသမ္မတဒူဝါလက်ရှိလာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွေနဲ့ဒုဝန်ကြီးတွေတက်ရောက်ခဲ့ပါတယ်။အစည်းအဝေးမှာတော့ယာယီသမ္မတဒူဝါလက်ရှိလာကဒီကနေ့နိုင်ငံတကာအမျိုးသမီးများနေ့ဖြစ်တာကြောင့်ကက်ဘိနက်အဖွဲ့ဝင်အမျိုးသမီးတွေကိုဂုဏ်ပြုစကားပြောကြားခဲ့တယ်လို့အကြမ်းဖက်စစ်အုပ်စုကြောင့်ဒုက္ခပေါင်းစုံကိုခါတီးစွာရင်ဆိုင်နေကြရတဲ့အမျိုးသမီးပေါင်းများစွာကိုလည်းအားပေးဂုဏ်ပြုစကားပြောကြားထားပါတယ်။နွေဦးတော်လှန်ရေးကနေလက်ရှိအချိန်ထိခီးဆက်ရောက်နေတာကအမျိုးသမီးတွေရဲ့ရဲရင်မှုအစွမ်းတက်တီနဲ့ဆွတ်လွတ်ပေးဆက်ရတဲ့တက်တီတွေကြောင့်ဆိုတာနဲ့တော်လှန်ရေးကာလအတွင်းအသက်ပေးကျဆုံးသွားတဲ့အမျိုးသမီးတွေကိုမြစ်တာပို့ရင်းဂုဏ်ပြုတယ်လို့လည်းပြောကြားထားပါတယ်။တော်လှန်ရေးမှာအရှိန်အဟုန်ကောင်းတဲ့ကာလရှိသလိုအရှိန်ရောကြတဲ့ကာလလည်းရှိတာမို့အရှိန်ရောကြတဲ့ကာလတွေကိုအထူးဂရုစိုက်ရမှာဖြစ်တယ်လို့လည်းဆိုထားပါတယ်။အစိုးရအဖွဲ့ဝင်တွေအနေနဲ့ရှေ့တန်းစစ်မျက်နှာပြင်မှာအကြမ်းဖက်စစ်အုပ်စုနဲ့ရဲရဲရင်ဆိုင်နေကြတဲ့ရဲဘော်တွေကိုအထူးအားပေးကူညီရမှာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်ရုရှားရဲ့ကျူးကျော်စစ်တမ်းကိုခံနေရတဲ့ယူကရိန်းပြည်သူတရက်လုံးအနေနဲ့ဆိုးဝါးလာတဲ့အခြေအနေတွေကိုရင်ဆိုင်ကြုံတွေ့နေရပါတယ်။မြန်မာပြည်သူတွေနဲ့ယူကရိန်းပြည်သူတွေလက်ရှိရင်ဆိုင်နေရတဲ့အခက်အခဲတွေကထပ်တူညီပါဖြစ်နေပြီးတော့လက်နက်အကူပြီးချဲ့လဲနေတဲ့အာဏာရှင်တွေကိုပြည်သူလူထုအားနဲ့ရင်ဆိုင်တွန်းလှန်ရမှာဖြစ်တယ်လို့လည်းပြောကြားထားပါတယ်။
Federal Democracy အခြေခံမူတွေနဲ့ပတ်သက်ပြီးတိုင်းသားပြည်သူလူထုတရက်လုံးမျှော်မှန်းတောင်းဆိုတဲ့ Federal စနစ်ကိုတည်ဆောက်နိုင်ဖို့အရေးကြီးတယ်ဆိုပြီးတော့လည်းယာယီသမ္မတကပြောကြားခဲ့ပါတယ်။အစည်းအဝေးမှာပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကအမျိုးသားညီညွတ်ရေးအစိုးရအဖွဲ့အနေနဲ့တော်လှန်ရေးအရှိန်ကိုမြင့်တက်ထက်မြင့်အောင်ဗတ်ပေါင်းစုံကနေအားထုတ်ရမယ့်နှစ်ဖြစ်ပါတယ်။ရုရှားယူကရိန်းအရေးကြောင့်မြန်မာနိုင်ငံမှာပြည်သူတွေနေ့စဉ်ညှဉ်းပန်းနှိပ်စက်တပ်ဖြတ်ခံရမှုတွေကမ္ဘာမှာမှိမ့်မိန်သွားတဲ့အောင်ထင်ရတယ်။တကယ်တော့ကျူးကျော်စစ်နဲ့ပြည်တွင်းစစ်ပုံစံမတူပေမဲ့အာဏာရှင်တွေရဲ့လက်နက်အားကိုနဲ့အနိုင်ကျင့်ခံရတာတော့အတူတူပါပဲ။သို့ပေမဲ့နိုင်ငံတကာအကူအညီပံ့ပိုးမှုအပိုင်းကတော့အင်မတန်ကွာခြားတယ်ကျွန်တော်တို့နိုင်ငံရဲ့စစ်ပွဲတွေကကိုယ့်ပြည်တွင်းအချင်းချင်းဖြစ်ကြတဲ့စစ်ပွဲတွေမို့နိုင်ငံတကာအနေနဲ့ကြည့်ရင်ပြည်တွင်းရေးဖြစ်နေတာကြောင့်အခုအချိန်ထိနိုင်ငံတကာရဲ့ပံ့ပိုးမှုကိုဘာတစ်ခုမှမရသေးတဲ့အခြေအနေလို့ပြောကြားထားပါတယ်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ EAO နဲ့ပူးပေါင်းမှုကိုတိထက်ပိုပြီးတော့အားကောင်းစေမယ့်အခြေအနေမျိုးရှိဖို့ကြိုးစားရမှာဖြစ်ပြီးပူးပေါင်းပါဝင်မှုအားကောင်းလာလေအကြမ်းဖက်စစ်တပ်မျက်ဖြူစိုက်လေဖြစ်ပြီးတော့ပြည်သူတွေကတော့တော်လှန်ရေးအတွက်ခွန်အားရှိသွားကြမှာဖြစ်တယ်ဆိုတာနဲ့တစ်ဖက်ကစစ်ရေးမှာပို့ပြီးတော့ဖိအားပေးလာနိုင်တယ်လေတစ်ဖက်ကနိုင်ငံရေးအရာစဉ်းစားချက်တွေမှာအားသာလာမှာဖြစ်တယ်ဒါကြောင့်ဒီတော်လှန်ရေးမှာကျွန်တော်တို့ဟာစစ်ရေးတစ်ခုတည်းနဲ့ပဲဒီနိုင်ငံရဲ့ပြဿနာတွေဟာအကုန်ရှင်းနိုင်မှာမဟုတ်လို့နိုင်ငံရေးနီလန်တန်တမန်နီလန်တွေကလည်းအင်မတန်အရေးကြီးပါတယ်လို့ပြည်ထောင်စုဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။အစည်းအဝေးမှာ Federal ပြည်ထောင်စုရေးရာဝန်ကြီးဌာနက JCC Federal မှာဆောင်ရွက်လျက်ရှိတဲ့အသွင်ကူးပြောင်းရေးကာလအစီအမံဆိုင်ရာကြိုတင်ပြင်ဆင်မှုတွေ Federal Democracy ပြည်ထောင်စုရဲ့အခြေခံမူတွေစုစည်းထားရှိမှုနဲ့အခြေခံအခွင့်အရေးတွေရပိုင်ခွင့်တွေနဲ့လုပ်ငန်းတာဝန်တွေစုစည်းထားရှိမှုလုပ်ငန်းတွေကိုအစီရင်ခံတင်ပြခဲ့ပါတယ်။စီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနက NUG Budget Statement အကြောင်းရှင်းလင်းတင်ပြတာ NUG Pay Mobile Money အကြောင်းရှင်းလင်းတင်ပြတာတွေပြုလုပ်ခဲ့ပါတယ်။လူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကလည်းတင်ပြတာတွေကိုလုပ်ခဲ့ပါတယ်။အဲဒီနောက်မှာတော့ပြည်ထောင်စုဝန်ကြီးကတင်ပြတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးပြီးအစည်းအဝေးကိုရုပ်သိမ်းလိုက်ပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့တိုင်းရင်းသားဒေသတွေမှာတယံဇာတတွေစီမံအုပ်ချုပ်နိုင်ရေးအတွက်ပြည်내 ဖက်ဒရယ်ယူနစ်အတိုင်းအမြံကောင်စီတွေနဲ့ညှိနှိုင်းဆောင်ရွက်ဖို့ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းပြောကြားလိုက်တဲ့ဆိုတဲ့သတင်းမှာတိုင်းရင်းသားဒေသတွေမှာတယံဇာတတွေကိုစီမံအုပ်ချုပ်နိုင်ရေးအတွက်ပြည်내 ဖက်ဒရယ်ယူနစ်အတိုင်းအမြံကောင်စီတွေနဲ့ညှိနှိုင်းဆောင်ရွက်ဖို့ကိုအရှိန်အဟုန်မြင့်တင်ချိတ်ဆက်လှုပ်ဆောင်သွားဖို့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောကြားလိုက်ပါတယ်ပြည်ထောင်စုအဆင့်တယံဇာတစီမံအုပ်ချုပ်မှုအဖွဲ့ရဲ့နှစ်မြင့်ဆောင်2022အစည်းအဝေးကိုမတ်လ10ရက်မနက်10:00နာရီမှာပြုလုပ်ခဲ့ပြီးအစည်းအဝေးဥက္ကဋ္ဌအဖြစ်ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောကြားခဲ့ရမှာအထက်ပါအတိုင်းထည့်သွင်းပြောကြားလိုက်တာပါအာဏာရှင်အမြင့်ပြည့်ရေးအတွက်တော်လှန်ရေးအရှိန်အဟုန်မြင့်နေတဲ့အချိန်ကာလအတွင်းမှာနိုင်ငံရဲ့အဖို့တန်တယံဇာတတွေကိုစနစ်တကျစီမံအုပ်ချုပ်တာနဲ့ရရှိလာတဲ့အခွန်ပန်တာတွေကိုတော်လှန်ရေးအတွက်ထိထိရောက်သုံးစွဲသွားဖို့လိုအပ်တယ်လို့တပြိုင်နက်တည်းမှာပဲပတ်ဝန်းကျင်ထိခိုက်မှုအနည်းဆုံးဖြစ်စေရေးတဘာတယံဇာတတွေရေရှည်တည်တံ့ရေးနဲ့တယံဇာတစီမံအုပ်ချုပ်ခြင်းကနေဒေသခံလူမှုဘဝအဆင့်အတန်းမြင့်မားလာရေးတို့အတွက်လည်းအထူးအလေးထားလှုံ့ဆော်ကြဖို့လိုအပ်တယ်ဆိုပြီးပြည်ထောင်စုဝန်ကြီးချုပ်ကပြောကြားခဲ့တာပါအကြမ်းဖက်စစ်ကောင်စီကပြည်သူတွေကိုညှဉ်းပန်းတပ်ဖြတ်ဖို့တစ်တော်တတုနဲ့ကြောက်မြက်အပါအဝင်တယံဇာတတွေကိုထုတ်ရောင်းချပြီးအင်အားဖြည့်တင်းနေတာတွေကိုလုပ်နေတဲ့ဆိုတာနဲ့စစ်ကောင်စီရဲ့ဝင်ငွေရလန်းကြောင်းတွေဖြစ်တဲ့တယံဇာတထုတ်လုပ်ရောင်းချတဲ့လုပ်ငန်းတွေနဲ့အဲ့ဒီလုပ်ငန်းတွေမှာပါဝင်ပတ်သက်နေတဲ့သူတွေအားလုံးကိုနီလန်မျိုးစုံတုံးပြီးတားဆီးပိတ်ပင်ဖို့လိုအပ်တဲ့အကြောင်းကိုလည်းဝန်ကြီးချုပ်ကမိန့်ခွန်းထဲမှာထည့်သွင်းပြောကြားခဲ့ပါတယ်ဒါအပြင်ပထမအကြိမ်အစည်းအဝေးကချမှတ်ခဲ့တဲ့လုပ်ငန်းစဉ်ဆုံးဖြတ်ချက်တွေအကောင့်ထဲပေါ်နိုင်မှုအပေါ်ပြန်လည်သုံးသပ်ပြီးတော့အားနည်းချက်တွေနဲ့လိုအပ်ချက်တွေကိုပြုပြင်နိုင်မဲ့အကြံကောင်းတွေပြုလုပ်ကြရင်မျှော်မှန်းထားတဲ့အာဏာရှင်စနစ်အမြင့်ပြည့်ရေးတာမကအမျိုးသားညီညွတ်ရေးအစိုးရရဲ့တယံဇာတဆိုင်ရာရည်မှန်းချက်တွေကိုအကောင့်ထဲပေါ်နိုင်ရေးကိစ္စတွေကိုလည်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်အခုဆက်လက်ပြီးတော့ UK အစိုးရအာရှရေးရာဝန်ကြီးနဲ့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မောင်အောင်တို့တွေ့ဆုံဆွေးနွေးမှုပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ UK အစိုးရအဖွဲ့နိုင်ငံခြားရေးဌာနအာရှရေးရာဝန်ကြီး Miss Amanda Millen နဲ့
အမျိုးသားညီညွတ်ရေးအစိုးရနိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်တို့ဟာဒီကနေ့မနက်မှာတွေ့ဆုံဆွေးနွေးမှုပြုလုပ်ခဲ့ကြပါတယ်။တွေ့ဆုံဆွေးနွေးရာမှာ UK အစိုးရအနေနဲ့အာဏာသိမ်းစစ်ကောင်စီနဲ့ဆက်ဆက်တဲ့သူတွေကိုစီးပွားရေးအရာပိတ်ဆို့အရေးယူမှုတွေအပါအဝင်ကုလသမဂ္ဂနဲ့နိုင်ငံတကာစာမျက်နှာမှာမြန်မာအရေးကိုမျက်ခြေမပြတ်ကြည့်နေပြီးအလေးထားဆောင်ရွက်သွားမယ်ဆိုတာနဲ့ရွေးကောက်ခံအစိုးရဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရကိုအားပေးထောက်ခံနေဆိုတာကိုပြောကြားခဲ့ပါတယ်။ဒါ့အပြင်အာဆီယံအထူးကိုယ်စားလှယ်နဲ့မြန်မာခီးစဉ်အပေါ်သဘောထားတွေအကျဉ်းထောင်တွေမှာလူအခွင့်အရေးချိုးဖောက်ခံနေရမှုတွေ ICRC ရဲ့လှုပ်ဆောင်နေတဲ့အခမ်းကဏ္ဍတွေအကြမ်းဖက်စစ်ကောင်စီရဲ့မအောင်မြင်တဲ့အာဏာသိမ်းမှုအုပ်ချုပ်ရေးအခြေအနေတွေအယက်သားတွေအပေါ်ဆက်လက်ကျူးလွန်နေတဲ့ရာဇဝတ်မှုတွေ ICC ICJ နဲ့တရားမျှတမှုဖော်ဆောင်ရေးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးအစရှိတဲ့အကြောင်းအရာတွေနဲ့ပုံမှုထိရောက်စွာပူးပေါင်းဆောင်ရွက်နိုင်ရေးတို့ကိုဆွေးနွေးခဲ့ကြတယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တွဲဆောင်ဆွေးနွေးမှုကိုအမျိုးသားညီညွတ်ရေးအစိုးရရဲ့ UK ဆိုင်ရာကိုယ်စားလှယ်တွေဖြစ်တဲ့ဦးမောင်မောင်အောင်နဲ့ဒေါက်တာတက်ကိုကိုလည်းပါဝင်ခဲ့တယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆက်လက်ပြီးတော့အမျိုးသားညီညွတ်ရေးငွေတိုက်စာချုပ်ကိုဂျပန်နိုင်ငံမှာဝယ်ယူနိုင်မဲ့ကိုယ်စားလှယ်စရင်ထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တော်လှန်ရေးအောင်မြင်ဖို့အတွက်အမျိုးသားညီညွတ်ရေးအစိုးရငွေတိုက်စာချုပ်တွေကိုဝယ်ယူဖို့တိုက်တွန်းနှိုးဆော်မှုတွေပြုလုပ်နေတယ်လို့တစ်ဖက်မှာလည်းအယောင်ကိုယ်စားလှယ်တွေနဲ့ရောင်းချလျက်ရှိရမှာအခုတော့ဂျပန်နိုင်ငံမှာငွေတိုက်စာချုပ်ကိုဝယ်ယူနိုင်မဲ့ကိုယ်စားလှယ်စရင်ကိုထုတ်ပြန်လိုက်တာပါ။လုံခြုံရေးအရာဆိုရှယ်မီဒီယာမှာကျင့်ကြဖို့အခက်အခဲရှိတဲ့ငွေတိုက်စာချုပ်ကိုယ်စားလှယ်တွေလည်းအများကြီးရှိသေးတာကြောင့်စည်ရင်းမှာမပါဝင်ပေမဲ့မိမိကိုယ်တိုင်စိတ်ချယုံကြည်ရတဲ့ငွေတိုက်စာချုပ်ကိုယ်စားလှယ်တွေထံကလည်းချိတ်ဆက်ဝယ်ယူနိုင်တယ်လို့ဖော်ပြထားပါတယ်။စီမံကိန်းဗဏ္ဍာရေးနဲ့ယင်းနှိမ့်မြုပ်နှံမှုဝန်ကြီးဌာနအနေနဲ့ကတော့ငွေတိုက်စာချုပ်ကိုယ်စားလှယ်တွေကိုနေ့စဉ်ဖော်ပြပေးသွားမယ်လို့ဆိုထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြည့်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးတော့မှာပါ။အင်တာနက်ဖြတ်တောက်ခံရမှု9လနီးပါးရှိနေပြီဖြစ်တဲ့ဖားကတ်မြို့ဒေသခံတွေစုပေါင်းပြီးအင်အား300နီးပါးနဲ့ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေက Save Ukraine, Save Myanmar, Stop Russia, Save Ukraineမြန်မာဝေယူကရိန်းဆောင်ပုဒ်တွေကိုကင်ဆယ်ပြီးတော့ယူကရိန်းပြည်သူတွေနဲ့အတူရက်တီကြောင်းကြွေးကြော်ပြီး KIA နဲ့ PDF တိုက်ပွဲတိုင်းမှာနိုင်ပါစေ NUG အစိုးရဒုအစိုးရဆရာနာရှင်လုံးဝအုပ်ချုပ်ခွင့်မရစေရပြန်လည်ယုံကြွတပိတ်ဆုံထဆိုတဲ့ကြွေးကြော်တန်းတွေနဲ့ချီတက်ဆန္ဒပြခဲ့တာပါရန်ကုန်မြို့မှာဒီကနေ့ကြာရောက်တဲ့အမျိုးသမီးနေ့အတွက်ရည်ရွယ်ပြီးတော့အမျိုးသမီးတွေဦးစီးပြီးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါသေးတယ်။တော်လန်သွေးတွေပွက်ပွက်စုငါတို့ရန်ကုန်သူဆိုတဲ့စသားတွေအပြင်ဗတ်လိုက်မှုတွေချက်ချင်းရဲ့အာနာရှင်စနစ်အမြင့်ဖြတ်ဆိုတဲ့စသားတွေပါကင်ဆောင်ပြီးတော့ရန်ကုန်မြို့တနေရာမှာချီတက်ဆန္ဒပြတပိတ်မှောက်ခဲ့တာလည်းဖြစ်ပါတယ်။ဆန္ဒပြတပိတ်မှောက်ခဲ့တဲ့လူငယ်တွေကအဖိနှိတ်ခံယူကရိန်းပြည်သူတွေနဲ့အတူရက်တည်တဲ့အကြောင်းကိုလည်းပြသခဲ့တာကိုတွေ့ရပါတယ်။ဆန္ဒပြတပိတ်ကိုရန်ကုန် Revolution Force YRF Software Community ရန်ကုန် Impara RGE နဲ့အခြေခံကျောင်းသားရေးရာအဖွဲ့ခွဲအင်အားစုလူငယ်တွေကချီတက်တပိတ်မှောက်ဆန္ဒပြခဲ့တာပဲဖြစ်ပါတယ်။တနင်္သာရီတိုင်းဒဝဲခရိုင်လောင်းလုံးမြို့နယ်ကလူငယ်တွေကလည်းဒီကနေ့မနက်မှာမတရားမှုကတကားဝရောက်ပြီးဒုပြည်သူတွေရုံထကြလို့ဆိုတဲ့ကြွေးကြော်တန်းတွေနဲ့အာဏာရှင်ဆန့်ကျင်ရေးဆန္ဒထုတ်ဖော်ခဲ့ပါသေးတယ်။စလိုင်းကြီးမြို့နယ်ကတော်လန်ပြည်သူတွေစုပေါင်းပြီးရွာပေါင်းစုံတပိတ်စစ်ကြောင်းနဲ့ဆရာနာရှင်စန့်ချီဆန္ဒပြတာကို363ရက်မြောက်ဖြစ်ဆန္ဒပြချီတက်လှည့်လည်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေကတောင်ရခုတ်တာညီစီသားဆိုတဲ့စာသားတွေကင်ဆွဲပြီးတော့ဆန္ဒပြခဲ့တာလည်းဖြစ်ပါတယ်။အကြမ်းဖက်ဆရာနာရှင်ကြာရှုံရေးအတွက်ကြာရအခမ်းကဏ္ဍကနေပါဝင်ခဲ့ကြတဲ့တော်လန်တက်ကြွအမျိုးသမီးတွေကိုလေးစားဂုဏ်ပြုတဲ့အနေနဲ့ဒီကနေ့မနက်ရန်ကုန်မှာတပိတ်စစ်ကြောင်းတွေစုပေါင်းပြီးတော့ဆန္ဒပြခဲ့ပါတယ်။ဆရာနာရှင်စန့်ချီဆန္ဒပြပွဲကိုWomen Alliance ဘာမာကဦးဆောင်ပြီးရေပွဲပြည်သူအကျိုးပြုလူငယ်အဖွဲ့အစည်း Youth Association of သင်္ကန်းကျွန်း YAT LGBT Community ရန်ကုန်လူငယ်များသမဂ္ဂ Revolution Force RF စမ်းကြောင်းပင်မတပိတ်စစ်ကြောင်း Labor Alliance အဖွဲ့ဝင် CTUM တောင်လန်သွေးမကုံတောင်တကုံတပိတ်အင်အားစုတွေကပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ်။ဒါကတော့ Match လ10ရက်နေ့ဆရာနာရှင်အမြင့်ပြည့်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။
မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစေရောကိုပါနှုံကြုံငင်းချမ်းချပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းနဲ့နေအောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာသောတိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မຫນွေဦးလေးပြပါပထမဆုံးအနေနဲ့ကံပတ်လက်နှင့်ရွှေဘိုးရင်းတိုက်ပွဲဖြစ်ပြီးဗိုလ်ကြီးတအုပ်အပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်8ဦးသေဆုံးတဲ့သတင်းတင်ဆက်ပါမယ်။ချင်းပြည်နယ်ကံပတ်လက်နှင့်စကိုင်းတိုင်းရွှေဘိုမြို့နယ်တို့တွင်ယနေ့တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီဘက်မှဗိုလ်ကြီးတအုပ်အပါအဝင်8ဦးသေဆုံးကြောင်းတပ်ဆိုင်ရာဒေသကာကွယ်ရေးတပ်ဖွဲ့များကသတင်းထုတ်ပြန်ပါတယ်။မတ်လ9ရက်နေ့နနက်9နာရီတွင်တစ်ကြိမ်နနက်9နာရီတွင်တစ်ကြိမ်မကွေးတိုင်းနယ်စပ်မှစစ်ကြောင်း3ကြောင်းခွဲ၍ကံပလက်မြို့သို့ဦးတီစစ်ကြောင်းထိုးလာသောစစ်တပ်နှင့် CDF ကံပလက်ပူးပေါင်းတပ်ဖွဲ့တို့အကြားဆောက်လုပ်ဆဲလေးရင်ခွင်နေရာတွင်ထိတွေ့တိုက်ပွဲ2ကြိမ်ဖြစ်ပွားခဲ့ကြောင်းထိုတိုက်ပွဲတွင်ကံပလက်မြို့ပေါ်အထိုင်စစ်ကောင်စီတပ်မှလက်နက်ကြီးပစ်ကူပေးခဲ့ကြောင်းတိုက်ပွဲအတွင်းအချမ်းဖက်စစ်ကောင်စီဘက်မှဗိုလ်ကြီးအပါအဝင်6ဦးသေဆုံးခဲ့ပြီး CDF ကံပလက်နှင့်ပူးပေါင်းတပ်ဖွဲ့ရဲဘော်များအထိခိုက်မရှိခဲ့ကြောင်း CDF ကံပလက်ကသတင်းထုတ်ပြန်ပါတယ်။အလားတူမတ်လ9ရက်နေ့နနက်6နာရီအချိန်ခွင်တွင်ရွှေဘုံမြို့နယ်တဲတီးသောကျေးရွာတွင်ရှိနေသောစစ်ကောင်စီတပ်များကို CNT ရွှေဘုံ Snake Eyes PDF Fighter 1 Alpha 7 People Defense Force ရွှေဘုံဗိုလ်ကြရိုင်အဖွဲ့နှင့်ပကဖတပ်ပေါင်းစု2မှတွားရောက်တိုက်ခိုက်ခဲ့ရာစစ်သား2ဦးသေဆုံးကြောင်း People Defense Force ရွှေဘိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။မိုးညင်းတက္ကသိုလ်တွင်တပ်ဆွဲထားသောစစ်ကောင်စီတပ်ကိုနမ်းမ PDF ဝင်ရောက်ပစ်ခတ်ခါဗိုလ်တအုပ်အပါအဝင်12ဦးသေဆုံးတဲ့သတင်းဆက်လက်တင်ဆက်မှာပါ။ကချင်ပြည်နယ်မိုးညင်းမြို့ရှိတက္ကသိုလ်ဝင်းအတွင်းတပ်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်ကိုမတ်လ8ရက်ယနေ့နနက်3နာရီခန့်တွင်နမ်းမပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဝင်ရောက်ပစ်ခတ်ပြီးဗိုလ်အဆင့်ရှိသူအပါအဝင်12ဦးသေဆုံးကြောင်းနမ်းမ PDF ကသတင်းထုတ်ပြန်ပါတယ်။ယမန်နေ့မိုးညင်းနှင့်နမ်းမကြားတိုက်ပွဲတွင်ကြာဆုံးခဲ့သောပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအတွက်တွေးကြွေးပြန်တောင်းခြင်းဖြစ်ကြောင်းအထူးခိုင်မရှိစုခွာနိုင်ခဲ့ကြောင်းနမ်းမ PDF ကသတင်းထုတ်ပြန်ပါတယ်။ယမန်နေ့မတ်လ9ရက်နေ့နနက်ပိုင်း၌ကချင်ပြည်နယ်မိုးညင်းမြို့နယ်နမ်းမနှင့်ညောင်ကုန်းကြားတွင်အကြမ်းဖက်စစ်ကောင်စီတပ်နှင့်ကချင်ဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့နမ်းမပူးပေါင်းတပ်ဖွဲ့များကြားတိုက်ပွဲဖြစ်ပွားခဲ့ပြီး PDF 9ဦးကြာဆုံးခဲ့ကစစ်ကားတစ်စီးပျက်စီးပြီးစစ်ကောင်စီတပ်သား20ကျော်သေဆုံးခဲ့ပါတယ်။ဆက်လက်ပြီးမြောက်တကုံရဲတင်တန်းကြောင်ကိုလက်ပစ်ပုံး40မီလီမီတာပုံးသိမ်းများဖြင့်ပစ်ခတ်တိုက်ခိုက်ပြီးစစ်ကောင်စီဘက်မှထိခိုက်ဒေဆုံးမှုရှိနိုင်တဲ့သတင်းတင်ဆက်ပါမယ်။ရန်ကုန်တိုင်းတကုံမြို့တင်မြောက်ပိုင်းရှိရဲတင်တန်းကြောင်နှင့်လိုင်မြို့နယ်2ရက်ကွက်အုပ်ချုပ်ရေးမှူးရုံးကိုရန်ကုန်အခြေစိုက်တော်လှန်ရေးတပ်များကယနေ့ညဝင်ရောက်ပစ်ခတ်ခဲ့ကြောင်းသတင်းရရှိပါရယ်။မတ်လ9ရက်ည9နာရီအချိန်တွင်ရန်ကုန်မြို့မြောက်တကုံမြို့နယ်36ရက်ကွက်ဘိုးစွန်ပလန်းနှင့်မန်းဘာခိုင်လန်တောင်ရှိမြို့မရဲတင်တန်းကြောင်ကို People's Force နှင့် Spring Brother Force တို့ပူးပေါင်းကလက်ပစ်ပုံးပစ်ခတ်တိုက်ခိုက်ခဲ့ကြောင်းရဲများထွက်လာချိန်တွင်40မီလီမီတာများဖြင့်ထပ်မံတိုက်ခိုက်ခဲ့ကြောင်းစစ်စင်ရေးမှည9နာရီမှ9နာရီ15မိနစ်အထိကြာမြင့်ခဲ့ပြီးတိုက်ခိုက်နေစဉ်ပြည်သူကားတပ်များရပ်တန့်သွားသဖြင့်ပြည်သူများဘေးကင်းစေရန်တဝက်နှင့်ရပ်လိုက်ရကြောင်း People's Force ကသတင်းထုတ်ပြန်ပါတယ်။ရဲတင်နန်းစစ်ပွဲအကျိုးလေ့ကျင့်ရေးလုပ်နေစဉ်ဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးစစ်ကောင်စီဘက်မှကြာဆုံးမှုအများအပြားခံမှန်းရကြောင်းရန်ကုန်တိုင်းပြည်သူ့အင်အားစု People's Force ကသတင်းထုတ်ပြန်ထားပါတယ်။ထို့အပြင်ရန်ကုန်တိုင်းလှိုင်မြို့နယ်3ရက်ကွက်အုပ်ချုပ်ရေးမှူးရုံးကိုမတ်လ9ရက်နေ့ည9နာရီဝန်းကျင်အချိန် Justice Bringer Force ကဝင်ရောက်တိုက်ခိုက်ခဲ့ကြောင်းရုံးအဆောက်အုံထိခိုက်ပျက်စီးသွားကြောင်းအဆိုပါအဖွဲ့မှရဲဘော်တအုပ်ကပြောပါတယ်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်ရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုမတ်လ10ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်သတင်းချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စု၏ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖန်ဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူ့ခန့်စစ် People Defensive War ကိုဆင်နွှဲလျက်ရှိပါတယ်။သတင်းချက်လက်များအရာ
9 ရက်3လ2022ရက်နေ့တွင်စစ်ကောင်စီတပ်ဖွဲ့ဝင်59ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ9ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြန်မာမျိုးပေါ်မှအပြည့်တိုင်းချုပ်ငြိမ်းရေးနဲ့ Federal Democracy တည်ဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာယခုတွေ့ရတဲ့သတင်းချက်လက်များထက်ပို၍ဖြစ်ပေါ်နိုင်ပါတယ်ရှင်။ Welcome to PVTV English edition. In this program, the state of play in Myanmar. We are going to deliver current affairs review by PVTV. So that our friends around the world who are craving for democracy and human rights get a better understanding of the actual footage of the situations in Myanmar. So please tune in to our program. Февраля началась специальная военная операция на Украине. Military and economic ties between two evil terrorists. We, civilians of the member state of the United Nations, decided to save our future generations from catastrophic effects of the war. That's what it says in the earlier part of UN Charter. It continues to describe conditions and principles which need to be followed by its member states to prevent armed conflicts around the world. We will be talking here about the economic and military ties of two war evils who have no regards to the agreements of UN Charter. One who has been slaughtering his own civilians and the other who executed an invasion into another country in the expense of its people. Between these two war evils, one who kills his own king and the other who kills the people from its neighboring country are making their support to each other officially known. President Putin, who has been very supportive of the murders and atrocities committed by the terrorist leader Myanmar to its own people, is now invading Ukraine and killing Ukrainians. And while the whole world has been taking actions in condemning and sanctioning against the acts of President Putin, there is one who made an official announcement in claiming that he stands by and supports President Putin. Russia နိုင်ငံအနေနဲ့နိုင်ငံရဲ့အချုပ်အခြာအာဏာတည်တံ့ခံရေးစီကိုလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်တဲ့လှုပ်ဆောင်ချက်လို့မြင်ပါတယ် It's none other than the leader of the terrorist regime from Myanmar. Soon, there will be another thing shared between these two leaders. Myanmar, who has been prosecuted at the ICJ, is going to have a partner real soon, as Ukraine brought the case upon Putin to the ICJ, and ICJ has begun its investigation on the case. Currently, the world has collectively imposed coordinated strong sanctions against Russia's President Putin alongside his standing economic conglomerate or oligarch. For instance, Roman Abramovich, the Russian oligarch who is believed to be a close confidant of President Vladimir Putin, came to announce that he is selling Chelsea Football Club. The point we are trying to make in this episode is simple and clear. By reporting the partnership and ties between these two war evils, we aim to accelerate and mobilize in advocating to take measures on the terrorists who murdered
his civilians without mercy. There are plenty of brave and valuable young people who gave their lives throughout in this 1-year period of Spring Revolution. While this has been the reality of the youths within the country, on the other end of the rope, the children of the terrorist regime leader and war criminal Min Aung Hlaing and its SAC council members are enabling them to study in foreign countries and enjoy their lives. This is also one of the factors where the international communities should impose necessary sanctions accordingly. It is important to do so because otherwise there seems to be no way of eradicating behaviors and attitudes of those dictator and his followers who hold such a belief that no matter what their attributes are, as long as they benefit their children, it is all just. In today's episode, we'll continue to cover this topic in 2 big segments. Our first segment covers on economic ties between terrorist SAC and Russia. In order to increase 2 countries' trade and investments between Myanmar and Russia, first business-to-business dialogue was held virtually in the afternoon of 28 September 2021 at 1:30 Myanmar time. According to the news published by the Ministry of Investment and Foreign Economic Relations of the terrorist SAC, the 2 countries had discussed to exempt taxes on trading and export products, and to invest in mining, banking, insurance, energy and natural gas, agriculture and livestock, and food processing industries. From Myanmar military terrorist side, Deputy Minister of the Ministry of Investment and Foreign Economic Relations, and the representative members of Ministry of Foreign Affairs, Ministry of Planning and Finance, Ministry of Agriculture, Livestock and Irrigation, Ministry of Natural Resources and Environmental Conservation, Ministry of Energy and Electricity, Ministry of Commerce, Central Bank of Myanmar, the Republic of the Union of Myanmar Federation of Chambers of Commerce and Industry, UMFCCI, and its affiliated associations, Myanmar Banks Association, Myanmar Rice Federation, Myanmar Fertilizer Seed and Pesticide Entrepreneurs Association, Myanmar Fishery Products, Processors and Exporters Association, Myanmar Fruit, Flower and Vegetable Producer and Exporter Association, Myanmar Oil and Gas Services Association, Myanmar Food Producers and Exporters Association, and Myanmar Federation of Mining Association were among the attendees of the meeting. From Russia's side, the representatives from Myanmar-Russia Friendship Association and the Chamber of Commerce and Industry of the Russian Federation, and relevant personnel and businessmen from the Committee of Economic Cooperation with Countries of Asia and Oceania, from Siberian Association for International Cooperation with Asia, from Embassy of Russian Federation joined the event. Reportedly, in total, there were around 200 participants in this dialogue. On 25 October of 2021, U Tan Aung Chaw, Deputy Minister for Investment and Foreign Economic Relations of the regime, had a meeting with Mr. Andrei Lunak, Counselor of Economic and Commercial Affairs from the Embassy of the Russian Federation to Myanmar, further discussed on to organize supplementary meetings based on the results of the first dialogue, to hold second Myanmar-Russia B2B dialogue, and to sign the bilateral strategy for the development of future economic cooperation. According to the news reported on the date of 27th of October 2021 by the state-run newspapers called New Light of Myanmar, the Memorandum Understanding MOU on promoting Myanmar-Russia bilateral trade and economic was signed Myanmar-Russia Friendship Association and Myanmar-Russia Economic Development Association. Though Myanmar-Russia bilateral trade between 2
2019 and 2020, with just around $60 million, the terrorist SAC has been making efforts to strengthen ties through promoting trade and investment. Since the attempted coup, the regime is planning to rerun the establishment of No. 2 steel factory in Tongji Township, which construction had been on hold due to its less potential in success during the NLD administration in March 2017. Furthermore, it was reported on 14 October 2021 that Wu Aung-tan-wu, Deputy Minister for the Ministry of Energy and Electricity of the regime, attended the Russia Energy Forum and discussed on the construction of hydropower and plant in Myanmar. General Zomintun, spokesperson of the military regime, told the Mainichi Shimbun news agency on 5th of October that many strategic and comprehensive initiatives with Russia have been developed during the military SAC administration. Our second segment is about military ties between the military regime and Russia. Mr. Thomas Andrews, UN Special Rapporteur on the situations of human rights in Myanmar, made a claim in February, and I quote, "Despite the evidence of the military junta's atrocity crimes being committed with impunity since launching a coup last year, UN Security Council members, Russia and China continue to provide the Myanmar military junta with numerous fighter jets, armored vehicles, and in the case of Russia, the promise of further arms." It highlights that Russia has been exporting weapons to Myanmar while the international community has imposed sanctions against the military SAC. It is, in fact, Mi-35, Russia-made airplanes, which were used by the regime to drop bombs and murder civilians who are defending themselves against the terrorist military forces. Simon Wesman, a researcher from the Stockholm International Peace Research Institute, stated that from 2014 to 2019, 50% of the ammunitions bought by the terrorist SAC were from China, and these included military vessels, jet planes, weaponized drones, armored vehicles, and air defense system, whereas Russia supplied 17% of the regime's military equipment, and majority of these were fighter aircrafts and jets. From 2010 to 2019, Myanmar military had bought $2.4 billion worth of military weapons and ammunitions, where $1.3 billion went to China and $807 million was spent to buy from Russia. Among the ammunitions bought from Russia were Su-30MK remote-controlled aircraft, MiG-29, JF-17 fighter jets, including training aircrafts K-8, Yak-130, and G-120TP. Looking at the records since from 2001, Russia sold 4 MiG-29 aircrafts to Myanmar military. Back in 2002, 10 aircrafts were bought and the military relations between the two countries had been improved to the point where Russia MiG Aircraft Corporation Office was established in Myanmar in 2006. The ammunitions and aircrafts bought by Myanmar military from Russia since in January just before the coup into 2021 included weapons for air forces which enable for the forces to use them at night times as they would in the broad daylight. The military leader Min Aung Hlaing went on business trip to Russia for a week from 20th June in 2021. Though he was not allowed to meet with Russian President Putin, he was welcomed by Russian Defense Minister and Russian Security Council Chairman. Everyone is aware of the fact that during the trip, Russian Military Academy offered honorary professor title to Min Aung Hlaing. During last year, that Medal Day or Marching Day event, which was held on 27th March 2021, the military displayed its Russia-made military weapons such as T-72 and BRDM tanks, MiG-29,
YAK-130 fighter aircrafts, Mi-24, Mi-25, Mi-17 jet planes before many Russian military leaders as they were attending the event. Among the military weapons by which the SAC forces used to murder civilians mercilessly and indiscriminately consists of Russian-made weapons. In the current cases of airstrikes by the SAC in the Korean state, the regime forces have targeted civilians by extensively using Mi-35 fighter airplanes and YAK-130 aircrafts, which are widely known as flying tanks. According to the information from several news outlets, Myanmar military also participated in the international military sport competitions such as Tank Biathlon, Sea Cup, Sniper Frontier, Airborne Platoon, Arm of Culture organized by Russia. The Myanmar Witness Organization made a report that Russia-made BRDM-2M 4x4 tank vehicles were arrived Thilawa Port in Yangon on 24th January 2020, and it is yet to confirm whether these were bought from or donated by Russia. Conclusion: these are the compilation of some military and economic ties between terrorist SAC who robbed the authority and power from the civilian-appointed government and Russia, who is currently invading Ukrainian territories. Nevertheless, the political commentators pointed out that it is yet to be seen how it relates to political schemes behind this military and economic partnership. One thing is for sure that not only by invading Ukraine, but also by breeding power madness leader like Min Aung Hlaing in Myanmar, Putin has initiated his steps in expanding his power towards Asia. When the dictators commit their cruel acts by using the military weapons, those who stand for democracy, human rights, and humanity are the civilians, including next generations who were born into the times of the most informed period of humankind, and those governments who value peace and human rights. Nevertheless, there is a point to be made. When peace or dialogues of peace are just merely repeated without any actions, but when on the other side, this very peace and human values we so desire are being alarmingly threatened by the military weapons, powers, and greed, then we all need to be aware of the fact that this situation could turn out to be as what the poet Mo Hlaing wrote in a poem. If we fail to create the world without wars, our children will face the war without the world. PVTV ကမြို့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်ဆက်တအားဖုန်းမှုပြည်ပြီးပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ Oh yeah, oh yeah. ကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာကတော့ကျွန်တော်တို့ဒီတော်လန်ရေးကာလမှာဒဏ်ရာရရှိတဲ့လူတွေကိုအရေးပေါ်အသက်ကယ်နိုင်အောင်ဖြစ်ဖြစ်ကျွန်တော်တို့အနေနဲ့အိတ်ကလေးတွေပေါ့နော်အပြင်ထွက်တဲ့လူပဲဖြစ်ဖြစ်အိမ်မှာရှိတဲ့လူတွေပဲဖြစ်ဖြစ်လူနာတွေကိုကုသနိုင်မှုအတွက်ပစ္စည်းလေးတွေပြင်ဆင်ထားဖို့အတွက်ပြောပြချင်တာပါအဲ့တော့ပထမဆုံးကျွန်တော်တို့အပြင်ထွက်တဲ့လူတွေမှာဆိုရင်အဓိကအရေးကြီးဆုံးကဘာလို့မလဲဆိုတော့ကြောဝေးပေါ့နော်ကြောဝေးဆိုတော့ဒီဟာလေးမှာကျွန်တော်တို့လိုအပ်တဲ့ပစ္စည်းလေးတွေကိုအရင်ထည့်ကြမယ်အဲ့တော့ဘာတွေအရင်ထည့်မလဲဆိုတော့အဓိကကကျွန်တော်တို့
အရင်ဆုံးရေဘူးပေါ့နော်ရေဘူးကဘာတော့လဲဆိုတော့ကျွန်တော်တို့ဒီမျက်ရည်ယိုပုံနေနဲ့ပြည့်တဲ့အချိန်ကျရင်ကျွန်တော်တို့အလွယ်တကူရေဆေးလို့ရတယ်နောက်ပြီးရင်အနာဖြစ်လာတဲ့အချိန်မှာဒဏ်ရာရလို့အနာတွေဖြစ်တဲ့အချိန်မှာရေတန်းနဲ့ရေဆေးကြောလို့ရတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ရေဘူးတွေကိုအသင်ဆောင်ထားမယ်ပေါ့နော်နောက်ပြီးရင်ဒါမျက်ရည်ယိုပုံအတွက်အဓိကဖြစ်တဲ့ဒီမျက်စိပေါ့နော်မျက်စိမျက်စင်းလေးကိုကျွန်တော်တို့ဒါဆောင်ထားလို့ရပါတယ်ဒါဆိုရင်ဒါမျက်ရည်ယိုပုံနဲ့ပတ်သက်ပြီးတော့ပေါ့နော်တခြားဟာတွေအကယ်လို့ဒဏ်ရာရရှိခဲ့တယ်တနက်ပြဒဏ်ရာရဖြစ်ခိုင်းမိလို့ပဲဖြစ်ဒဏ်ရာရရှိခဲ့တဲ့အချိန်မှာကျွန်တော်တို့အရေးပေါ်လုတ်ပြီးနိုင်တဲ့ပစ္စည်းလေးတွေစောင့်ထားရမှာရှိပါတယ်အဲ့အတွက်ကြောင့်ပထမဆုံးဒဏ်ရာအသေးဆိုရင်တော့ကျွန်တော်တို့အရင်ဆုံးအရက်ပြန်ခွန်းလေးတွေနဲ့အရက်ပြန်ခွန်းလေးတွေအစင်သင်းလှုပ်ထားပြီးသားဟာလေးတွေအယ်ကိုဟောဘတ်လို့ခေါ်ပါဒါလေးတွေကိုအစင်သင်းထပ်ဆောင်ထားလို့ရတယ်ဒါလေးတွေနဲ့အရင်ဆေးပြီးရင်တော့အနာဂတ်ပလာစတာလေးတွေပေါ့နော်အနာဂတ်ပလာစတာလေးတွေအစင်ဆောင်အဲ့တော့ဒီနှစ်ခုလည်းဒါလိုအပ်ပါတယ်ဒီရဲ့အချိန်ကျရင်အနာဖြစ်သွားပြီးတဲ့အချိန်မှာကျွန်တော်တို့ရေနဲ့ဆေးလို့ပဲဖြစ်ဆေးနီရေနဲ့ပဲဆေးလို့ပဲဖြစ်လိုအပ်တဲ့ဂွန်ထုတ်ကလေးတွေစောင့်ထားရပါမယ်နောက်ပြီးရင်အဓိကကတော့ဆေးရမှာကကျွန်တော်တို့အနာကိုရေနဲ့ဆေးပြီးသွားတဲ့အချိန်မှာအဓိကကတော့ဆေးနီရေပေါ့နော်ဆေးနီရေနဲ့အတက်နိုင်ဆုံးဆေးနီရေမှာကျွန်တော်တို့ဘူးသေးရှိရယ်ဘူးကြီးစောင့်ထားတာကတော့ပို့ပြီးတော့ကောင်းပါတယ်ဒါပေမဲ့ဆိုရင်တော့ကျွန်တော်တို့ကအဓိကလူနာကိုကင်တဲ့အချိန်မှာဘာလို့မလဲဆိုတော့လက်အိတ်ပေါ့နော်သူတို့ရဲ့သွေးတွေလူနာတိုင်းမှာသွေးတွေထွက်နေနိုင်တယ်ပေနေရမျိုးရှိနိုင်ဒါကြောင့်ကာကွယ်တဲ့အနေနဲ့ကျွန်တော်တို့လက်အိတ်ကလေးလိုအပ်ပါမယ်ပြီးရင်ကျွန်တော်တို့ကအနာဖြစ်တဲ့အတွက်ကြောင့်အနာတွေကပြဲသွားတဲ့အချိန်မှာကျွန်တော်တို့ဆေးနီတွေပါတော့ ਨੇ ဆေးပြီးတဲ့အချိန်မှာကျွန်တော်တို့ဒီတခါသုံးပတ်တီးလိတ်ကလေးတွေပေါ့နော်ပတ်တီးလိတ်တွေမှာ2မျိုးနဲ့စားရှိရယ်3လက်မတိန်6လက်မပေါ့နော်ဒါအနာကိုကျွန်တော်တို့ဆေးပြီးတဲ့အချိန်မှာစီးဖို့လိုတယ်အဲ့တော့မစီးခင်မှာဂျားထဲမှာကျွန်တော်တို့ကပတ်တီးလေးအလိတ်လေးတွေခံတာမျိုးရှိပါတယ်အဲ့တော့ဒီပတ်တီးအလိတ်ကလေးတွေကဒါကတော့ကိုတိုင်းလောက်ထားတဲ့ပတ်တီးလိတ်လေးတွေပါဒါကတော့တခါတည်းအစင်နဲ့ဝယ်လို့ရတဲ့တခါသုံးဒီခံတဲ့ပတ်တီးလိတ်လေးတွေပါအဲ့တော့ဒါကိုတော့ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင်ကျွန်တော်တို့စီမှာဒီ3လက်မပတ်တီးလေးတွေပေါ့နော်ဒီ3လက်မပတ်တီးလေးတွေကိုကျွန်တော်တို့အနေနဲ့ကိုယ့်လက်မှာပဲဒီလို3-4ဘက်ခောက်လိုက်ပါ3-4ဘက်ခောက်ပြီးရင်ဒါလေးဒီအပြားလေးဖြုတ်သွားပါမယ်ပြီးရင်ဒါလေးကိုဖြတ်လိုက်ရင်ဒါဒီပုံလေးကလိုပုံစံမျိုးလေးဖြစ်သွားပါမယ်ဒါဆိုရင်ဒါကိုတိုင်းအိမ်မှာပဲအစင်သင်းလုပ်ပြီးအနည်းဆုံးတော့9ခု6ခုပေါ့နော်9ခု6ခုလုပ်ပြီးရဲ့ခါကျတော့အစင်သင်းဆောင်ထားရင်ပို့ပြီးအစင်ပြပါမယ်အဲ့တော့ကျွန်တော်တို့ဒီဟာလေးတွေဆောင်ထားဖို့လိုပါမယ်ပတ်တီးလိတ်မှာဒါကတော့ကျွန်တော်ပြောသွားတာရိုးပတ်တီးလိတ်ပေါ့နော်နောက်တစ်ခုကကြာကျွန်တော်တို့ခေါ်တယ်မြော့ပတ်တီးပေါ့နော်မြော့ပတ်တီးမှာကြာသူကဖိအားပို့ပါတယ်ဖိအားပို့ပါတဲ့အတွက်ကြောင့်အနာတွေကိုတွေးတိတ်တဲ့ချိန်ပို့ပြီးတော့လိုအပ်ပါတယ်ဒါဖိအားပတ်တီးလိတ်ဆိုရင်လည်းကျွန်တော်မြော့ပတ်တီးလိတ်ဆိုရင်လည်းကျွန်တော်တို့3မျိုး4မျိုးအစားအစာရှိပါတယ်ပြီးရင်တခါရဲ့အစင်သင်းလာတယ်ပေါ့နော်အနာအတွက်ဆေးကြောဖို့ဒီ dressing kit လို့ခေါ်တယ်တခါသုံးဟာလေးလည်းကျွန်တော်တို့ရှိပါတယ်ပြီးရင်အဓိကကဘာလို့လဲဆိုတော့ကျွန်တော်တို့ဒါကတော့ဓာတ်စားရည်လိုပါတော့ဆိုတာကတော့ကျွန်တော်တို့ဆန္ဒပြတဲ့နေရာမှာပဲဖြစ်တခုမောတာမူတာဖြင့်ဒါအလွယ်တကူတောက်လို့ရအောင်လို့ဆောင်းထားတာပါနောက်တစ်ခုကျွန်တော်ပြောမှာကတော့ဒါအမျိုးသမီးသုံးကွင်းထုတ်လေးတွေပေါ့နော်တော်တော်များများဆိုလဲကွင်းထုတ်ကလေးတွေကတ်ကြတယ်ဘာလို့ဆိုတော့သူဒီထွက်လာတဲ့သူတွေကိုထိမ့်ပေးတဲ့နေရာမှာအရေးပါတဲ့အတွက်ကြောင့်အဲ့ဒါပေမဲ့နီးစနစ်မှန်သုံးဖို့လိုတတ်တာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအမျိုးသမီးဘတ်တီလိတ်လေးကိုဖယ်လိုက်တဲ့အချိန်မှာဖြီလိုက်ပြီးဆိုရင်ဒီအောက်မှာကတ်ထားတဲ့ဟာပါတယ်ဒါအပေါ်ကတော့အဲ့တော့ကျွန်တော်တို့ဒီအနာပေါ်ဘယ်ဘက်ကကတ်ရမလဲဆိုရင်ဒီဘက်ပေါ့နော်ဒီဟာနဲ့ကတ်နေတဲ့ဘက်ကတ်ခွာပါတယ်ဘက်မဟုတ်ဘူးဒီဘက်အပိုင်းနဲ့အနာပေါ်ကိုကတ်ရမှာပါဒါမှသွေးတွေကိုစုပ်ပြီးနိုင်မှာပါဒီဘက်ကတိတ်တဲ့ဟာဘက်ကတော့ကတ်ရင်ကျွန်တော်တို့အတွက်ဘာမှနီလန်းကြဖြစ်မှာမဟုတ်ဘူးပေါ့နော်သွေးတွေကိုစုပ်ယူနိုင်မှာမဟုတ်ဘူးအဲ့အတွက်ကြောင့်ကျွန်တော်တို့ဒီအဓိကဒီဘက်တိတ်မကတ်ထားတဲ့ဘက်ကနေအနာကိုအုပ်ပြီးဒီပေါ်ကနေပတ်တီးလေးစီးပြီးရင်ဒါသွေးတိတ်တာသွေးတွေထွက်တဲ့အချိန်မှာကျွန်တော်တို့ထိမ့်ပေးနိုင်မှာဖြစ်ပါတယ်နောက်ဆုံးတစ်ခုကကြတော့ဗာလဲဆိုတဲ့အခါကျကျွန်တော်တို့ပစိုးပေါ့နော်ဒီပစိုးဒီဘယ်မှာအရေးကြီးလဲဆိုရင်ကိုနားမှာလူနာတယောက်လဲသွားတယ်ဆိုရင်ကျွန်တော်တို့ဒီအလွယ်တကူဆွဲထုတ်နိုင်မှုအတွက်ကိုဒီအိတ်တလုံးစီမှာပစိုးတစ်ထည်ပိုင်းလူနာကိုအလွယ်တကူဆွဲထုတ်နိုင်မှာဖြစ်ပါတယ်အဲ့တော့ဒါကျွန်တော်တို့ရဲ့အရေးပေါ်ပစ္စည်းအိတ်ကလေးတွေမှာလိုအပ်တဲ့ပစ္စည်းလေးတွေအကြောင်းကိုထည့်သွင်းရှင်းပြသွားတာဖြစ်ပါတယ်အရေးရောအောင်ရမယ်
လေရိုးရဲဒီမိုကရေစီရရှိလေရိုးရဲဒီမိုကရေစီရရှိလေရိုးရဲEverything will be okay. Trailing thought ever walk create. Check when later with the body. I don't trust shit. I don't yell at dream. To see charm and knock a trap. They try to go back to the PVTV ကမြေဥတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေရရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းမှုပြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။